မင်္ဂလာပါ Grade 11 စနေဟောင်းဇီဝဗေဒအခန်း2အပိုင်း1ကနေကြိုဆိုလိုက်ပါတယ်။ကျောင်းသုံးစာအုပ်မှာစာမျက်နှာနံပါတ်21ကနေ22ထိကိုကြည်မှာပါ။အဲ့ဒါလေးကိုမကြည့်ခင် chapter 1ကပြီးဆုံးသွားပြီဖြစ်တဲ့အတွက် chapter end tag လေးကိုဖြည့်ဖို့အတွက်မေးခွန်းရဲ့ link လေး comment ထဲမှာချပေးမယ်နော်။ကဲ chapter 2လေးကိုစကြည့်လိုက်ရအောင်။ chapter 2မှာ flower pollination fertilization ဆိုပြီးတော့အပိုင်း3ပိုင်းလေးလာကြရမယ်။ပန်းပွင့်အကြောင်းရဲ့ဝတ်မုံကူးခြင်းအကြောင်းရဲ့မျိုးပွားခြင်းအကြောင်းရဲ့ကိုလေ့လာရမယ်။အခု flower လေးအကြောင်းကိုစပြီးတော့လေ့လာကြည့်ရအောင်။ flower ကရှေ့ chapter 1တော့ကလည်းသိခဲ့ပြီးသား reproduction အတွက်ထူခဲ့တယ်။ဒါကြောင့်မလို့သူက reproductive structure specialized for reproduction chapter 1မှာတော့ modify for reproduction ဒါကြောင့်မို့လို့သူက reproductive structure မျိုးပွားတဲ့အဖွဲ့အစည်းဖြစ်တယ် size ရယ် shape ရယ် color ရယ် arrangement အဲ့ဒါတွေကအလွန်တရာမှကွဲပြားကြတယ်ဒါပေမဲ့လို့တော့ common structure တဲ့ plan ရေဘူးရဖွဲ့စည်းတည်ဆောက်ပုံအစီအစဉ်ကတော့ရှိပြီးသားဖြစ်တယ်ပန်းပွင့်တပွင့်ရဲ့အစိတ်အပိုင်းလေးတွေကိုဆက်ပြီးတော့လေ့လာကြည့်ရအောင် parts of a flower ပန်းပွင့်တိုင်းကတော့ဘယ်ပန်းပွင့်နေနေရိုးတံလေးပေါ်မှာရှိမယ်ရိုးတံစိမ့်စိမ့်လေးပေါ်မှာရှိမယ်ရိုးတံလေးပေါ်မှာရှိတဲ့ပန်းပွင့်တွေရဲ့ပွင့်ရစ်တွေကိုအပိုင်း၄ပိုင်းခွဲတယ် calyx corolla andrecium နဲ့ gynoecium ပွင့်ဖက်အောင်ပွင့်ချက်အောင်နဲ့ဖိုအင်္ဂါအောင်မအင်္ဂါအောင်ဆိုပြီးတော့အပိုင်း၄ပိုင်းခွဲကြမယ်ကြည့်ရအောင် parts of a flowers မှာဒီ atlas of flower ပန်းပွင့်လေးကို longitudinal section ပြထားတဲ့ပုံလေးမှာကြည့်မယ်ဒီပုံလေးမှာအစိမ်းရောင်လေးအောက်ခြေကအစိမ်းရောင်ရိုးတံလေးရှိတယ်အဲ့ဒီရိုးတံလေးကိုနာမည်က exist လို့ခေါ်မယ်ပန်းပွင့်တိုင်းရိုးတံပေါ်မှာရှိမယ်ရိုးတံလေးကတော့ရှည်ခြင်းရှည်မယ်တိုးခြင်းတိုးမယ်ဒါကြောင့် short or long exist ပန်းပွင့်တိုင်းရိုးတံပေါ်မှာရှိကြတယ်ရိုးတံလေးကိုအပိုင်းနှစ်ပိုင်းခွဲလိုက်မယ် pedicel နဲ့ receptacle အညာနဲ့အရင်ဆိုပြီးတော့ခွဲလိုက်မယ်ပန်းလေးပန်းရဲ့စညက်ကလေးနဲ့ညက်ပန်းတဲ့နေရာလေးကပန်းပွင့်လေးရဲ့အညာလေးအဲ့ဒီအညာလေးကိုနာမည်က pedicel လို့ခေါ်တယ်လို့ stalk လို့ခေါ်တယ် pedicel or stalk of the flower ပန်းပွင့်ရဲ့ရိုးတံ pedicel သို့မဟုတ် stalk လို့ခေါ်မယ်အဲ့ဒီရိုးတံလေးရဲ့ထိပ်ကပြန်ကားနေတဲ့အပိုင်းလေးအလဲတဲ့စင်တာကအသီးသီးမဲ့ကောင်လေးရဲ့အောက်ခြေကပြန်ကားနေတဲ့အပိုင်းလေးကိုပွင့်ရင်းခံလို့ခေါ်တယ် receptacle receptacle ဆိုတာကခုနကအညာလေးရဲ့ထိပ်ကပြန်ကားနေတဲ့အပိုင်းဒါကြောင့် expanded end of the pedicel ခြုံငုံလိုက်လို့ရှိရင်ပန်းပွင့်တိုင်းရိုးတံပေါ်မှာရှိတယ်ရိုးတံကတော့တိုးခြင်းတိုးမယ်ရှည်ခြင်းရှည်မယ်ရိုးတံလေးကိုနှစ်ပိုင်းနဲ့ pedicel နဲ့ receptacle pedicel ကို stalk of the flower လို့ခေါ်တယ် receptacle ကတော့ expanded end of the pedicel အဲ့တော့ဒါလေးကရိုးတံအကြောင်းဖြစ်တယ်အဲ့ဒီရိုးတံလေးပေါ်မှာပါသမျှပန်းပွင့်ရဲ့အရစ်တွေအကွမ်းလိုက်တယ်ကာလာလေးနဲ့ပွင့်ချက်ကလေးတွေကလည်းပတ်ချာလည်မှာအကွမ်းလိုက်အရစ်လိုက်ပါမယ်နောက်အထဲမှာရှိတဲ့ဝတ်မုံတိုင်လေးတွေကလည်းပတ်ချာလည်မှာအုံလိုက်ပါမယ်နောက်အလဲစင်တာမှာအသီးဖြစ်မဲ့ကောင်လေးလည်းအုံလိုက်လေးရှိတယ်အဲ့ဒီအပေါ်မှာရိုးတံပေါ်မှာရှိသမျှအရစ်လိုက်အကွမ်းလိုက်ရှိတဲ့ဟာတွေကို floral leaves လို့ခေါ်တယ်ပွင့်ရွက်များလို့ခေါ်မယ်ရိုးတံပေါ်မှာရှိသမျှပန်းပွင့်ရဲ့အစိတ်အပိုင်းအားလုံးကို floral leaves လို့ခေါ်တယ်ပွင့်ရွက်များ floral ဟွာလို့လည်းခေါ်တယ် floral parts လို့လည်းခေါ်မယ်အဲ့ဒီပွင့်ရစ်တွေကဟွာ or circle အကွမ်းလိုက်အရစ်လိုက်ရှိနေကြတယ် on the receptacle ပွင့်ရင်းခံပေါ်မှာအကွမ်းလိုက်အရစ်လိုက်ရှိနေကြတယ်အဲ့တော့ရိုးတံလေးရှိမယ်ရိုးတံပေါ်မှာရှိသမျှပွင့်ရစ်တွေအားလုံးကို floral ဟွာလို့ခေါ်တယ် floral part လို့လည်းခေါ်တယ် floral leaves လို့လည်းခေါ်မယ်အဲ့ဒီ floral leaves လေးတွေကိုအပိုင်း၄ပိုင်းပိုင်းလိုက်တယ်ဟွာ၄ဟွာပါမယ် floral ဟွာတွေ
4ဝါးပါမယ်4 sets ပါမယ်4စုံပါမယ်เนาะအဲ့ဒါလေးတွေမှာပုံလေးကိုကြည့်အောင်ပုံလေးမှာသူက LS of flower ပုံလေးမှာကြည့်လိုက်မယ်ဆိုရင်အောက်ခြေရိုးတံလေးရဲ့အခြေမှာပန်းပွင့်လေးပွင့်ဖို့အတွက်အဖူးလေးဖူးတော့ကအဖူးရဲ့ကာဘာအပေါ်မှာဖုံးနေတဲ့စိမ့်စိမ့်လေးတွေကိုတစ်ချက်ချင်းကိုနာမည်ကစီပဲလို့ခေါ်တယ်ပွင့်ဖက်လို့ခေါ်တယ်အဲ့ဒီပွင့်ဖက်ကလေးတွေအကွန်းလိုက်အရစ်လိုက်အအုံလိုက်ကိုကြတော့ careless လို့ခေါ်မယ်အဲ့တော့အစိမ်းရောင်လေးတွေပါတဲ့ဘယ်ဘက်အဖျားဆုံးကအဝါရောင်ပန်းပွင့်လေးရဲ့အောက်ခြေမှာရှိတဲ့အစိမ်းရောင်လေးအဖူးလေးတော့အပေါ်မှာဖုံးနေမဲ့အစိမ်းလေးမြာကောင်လေးအပြာလေးနဲ့ထိုးထားတာလေးတွေကတစ်ချက်ချင်းတစ်ခုချင်းဆိုရင်စီပဲလို့ခေါ်တယ်စီပဲစတေးအများကြီးအုံလိုက်ကြီးကိုကြတော့ careless လို့ခေါ်မယ်ပွင့်ဖက်အောင်လို့ခေါ်မယ်အဲ့တော့အစိမ်းရောင်လေးကစီပဲတွေပါတဲ့အုံလိုက်ကို carelessနောက်ဒီမှာပန်းပွင့်လေးခရမ်းရောင်ပန်းပွင့်လေးကိုကြည့်လိုက်မယ်ခရမ်းရောင်ပွင့်ချက်ကြီးတွေထင်ရှားတဲ့ကာလာနဲ့အပိုင်းကြီးရှိတယ်အဲ့ဒီပွင့်ချက်ကြီးတွေကိုပီတယ်လို့ခေါ်မယ်ပတ်ချာလဲမှာရှိတဲ့ပွင့်ချက်အုံလိုက်ကြီးကိုကြတော့ကိုရိုလာလို့ခေါ်မယ်အဲ့တော့စီပဲတွေအုံလိုက်ကို careless ပီတယ်တွေအုံလိုက်ကိုကိုရိုလာလို့ခေါ်မယ်နောက်ဒီပုံလေးမှာဝတ်မုံတိုင်လေးတွေရှိမယ်ဝတ်မုံတိုင်လေးတွေအဲ့ဒီဝတ်မုံတိုင်လေးတွေမှာအပိုင်းနှစ်ပိုင်းပါတယ်ဝတ်မုံအိတ်နဲ့ဝတ်မုံတိုင်ဝတ်မုံအိတ်ကိုအန်တာလို့ခေါ်တယ်အန်တာထဲမှာပိုလန်ဂရိန်းတွေပါမယ်ဝတ်မုံတွေပါမယ်အဲ့ဒီဝတ်မုံအိတ်ကလေးကနှစ်ချမ်းကွဲလေးဖြစ်တယ်အလေတဲ့ထဲမှာစက်ကြောင်းလေးပါမယ်အထဲထဲမှာတော့ဝတ်မုံလေးတွေပါမယ်ဝတ်မုံထဲမှာဖိုမျိုးပွားအင်္ဂါပါတယ်ပန်းပွင့်ရဲ့ဖိုလိန်ဆဲပါမယ်မေးကမိပါမယ်ဒါကြောင့်သူ့ကိုအဖိုတိုင်လို့ခေါ်မယ်ဝတ်မုံအိတ်လေးရဲ့အောက်ခြေကတေးသေးမြင်မြင်စိမ့်စိမ့်တိုင်လေးကိုကြတော့ filament ဝတ်မုံတိုင်လို့ခေါ်တယ် filament နဲ့အန်တာနဲ့ပါတဲ့တိုင်လေးတစ်တိုင်ချင်းကိုအဖိုတိုင်လို့ခေါ်မယ် LS of flower ပုံလေးမှာမြားထိုးရင်ဒီအဝါရောင်လေးဝတ်မုံအိတ်ကလေးကိုအန်တာလို့ထိုးမယ်အောက်ခြေကအစိမ်းရောင်တေးသေးမြင်မြင်တိုင်လေးကို filament လို့မြားထိုးမယ်အန်တာနဲ့ filament နဲ့နှစ်ခုပါတဲ့တိုင်လေးကိုအဖိုတိုင်ကို stamen လို့ခေါ်မယ်stamen တွေအများကြီးအုံလိုက်ကြီးကိုမှအန်ဒရီစီယန်လို့ခေါ်မယ်ဖိုအင်္ဂါအုံလို့ခေါ်မယ်နောက်ပန်းပွင့်ရဲ့အလဲစင်တာမှာအသီးသီးမဲ့ကောင်လေးရှိတယ်အသီးလောင်းလေးအဲ့ဒါလေးကို ovary လို့ခေါ်မယ်အသီးလောင်းလေးအထဲထဲမှာမမျိုးပွားအင်္ဂါမဂမိမလိန်ဆဲပါတဲ့ ovule ဆိုတဲ့အစေလောင်းလေးအဲ့ဒီ ovule ဆိုတဲ့အစေလောင်းလေးထဲမှာ female ဂမိပါတယ်အပင်ရဲ့ female ဂမိမလိန်ဆဲလေးပါမယ်အဲ့တော့မမျိုးပွားတဲ့အဖွဲ့အစည်းပါတဲ့တိုင်လေးဖြစ်တဲ့အတွက်သူ့ကိုအမတိုင်လို့ခေါ်မယ်အမတိုင်မှာ ovary ပါမယ် ovary ရဲ့အတွင်းထဲမှာတော့ ovule ရှိမှာပေါ့နော် ovary ရဲ့ထိတ်ကသေးသေးမြင်မြင်တိုင်လေးရှိတယ်အဲ့ဒီတိုင်လေးရဲ့ထိတ်မှာနည်းနည်းလေးပြန့်ကားပြီးတော့သွားတယ်အဲ့ဒီပြန့်ကားသွားတဲ့ကောင်လေးကဝတ်မုံကူးချိန်မှာသူ့မျက်နှာပြင်ကိုဝတ်မုံလေးတွေကျမယ်ကျလာလို့ရှိရင်သူ့မျက်နှာပြင်လေးကဆွဆွလေးဖြစ်တဲ့အတွက်ဝတ်မုံလေးကအညောင်လေးပေါက်လာမယ်အောက်ကို ovule စီကိုရောက်အောင်ဆင်းလာမယ်အဲ့တော့ဝတ်မုံလေးလက်ခံတဲ့နေရာကဝတ်မုံခံဝတ်မုံလေးအောက်ကိုဆင်းလာတဲ့နေရာကဝတ်မုံခံတိုင်စတိုင်လို့ခေါ်မယ်အဲ့တော့အသီးလောင်းလေးရဲ့ထိတ်ဆုံးကပြလေးကစတစ်ကမာအောက်ကတိုင်လေးကစတိုင်အသီးလောင်းလေးက ovary အစေလောင်းလေးက ovule အဲ့ဒီ level ၄ခုပါတဲ့အလေတဲ့တဲ့တိုင်လေးကိုအမတိုင်လို့ခေါ်တယ်ကာပယ်အဲ့တော့ကာပယ်တွေပါတဲ့ကာပယ်တွေအုံလိုက်ကြီးကိုကြတော့ gynoecian လို့ခေါ်မယ်မအင်္ဂါအုံအဲ့တော့ parts of a flower မှာပွင့်ရစ်၄ရစ်ပါမယ် floral ဝါး၄ခုရှိမယ်ပထမဦးဆုံးပွင့်ရစ်အပြင်ဘက်ဆုံးပွင့်ရစ်က careless စီပယ်တွေပါမယ်ဒုတိယမြောက်ရစ်က corolla ပီတယ်တွေပါမယ်တတိယမြောက်ရစ်ကတော့အန်ဒရီစီယန်သူ့မှာ stamen လို့ခေါ်တဲ့အဖိုတိုင်တွေပါမယ်စတုထမြောက်ရစ်ကတော့ gynoecian သူ့မှာအမတိုင်လို့ခေါ်တဲ့ကာပယ်တွေပါမယ်အဲ့တော့ဒါလေးကအပိုင်းဝါလေးဝါရှိမယ်အဲ့ဒီဝါလေးဝါကိုတဝါချင်းစီကိုနားလည်အောင်ကြည့်ရအောင်carelessဆိုတာကအစိမ်းရောင်လေးရှိတဲ့
ပွင့်ဖတ်အောင်လေးအဲ့ဒီပွင့်ဖတ်အောင်လေးကအောက်တာမို့ဟွာအပြင်ဘက်ဆုံးအရစ်ဖြစ်တယ်ပထမအရစ်လို့လည်းခေါ်တယ်အောက်တာမို့ဟွာ first ဟွာလို့လည်းသုံးမယ်အောက်တာမို့ဟွာလို့လည်းသုံးမယ် sepals တွေပါမယ် sepal တွေကများသောအားဖြင့်တော့အစိမ်းအောင်ရှိတယ်ငယ်တယ်သူတို့ကတစ်ခါတလေမှာတော့တချို့ဟာတွေမှာတော့တချို့သောပန်းပွင့်တွေမှာတော့ large and brightly color ရှိတယ် careless လေးရဲ့လုပ်ငန်းကတော့အပြင်ဘက်ဆုံးအရစ်ဖြစ်တဲ့အတွက် protection ကာကွယ်ပေးရတယ် assimilation အစာစုဆောင်းပေးရတယ် attraction ဆွဲဆောင်မှုရှိရတယ် special function အထူးလုပ်ငန်းတွေလည်းလုပ်ပေးရတယ်ဒါလေးက careless ရဲ့ function တွေ corolla အကြောင်းဆက်ကြည့်အောင် corolla ဆိုရင်ဘာတွေပါမှာလဲဆိုတော့ပန်းပွင့်တစ်ပွင့်ရဲ့အထင်ရှားဆုံးအပိုင်းဖြစ်တဲ့အတွက်ကာလာနဲ့ပွင့်ချက်ကြီးတွေပါမယ်ပီတယ်တွေပါမယ် corolla မှာပီတယ်တွေပါမယ်အဲ့ဒါကြောင့်ပီတယ်တွေက brightly color တောက်ပတဲ့အရောင်ရှိတယ်ပန်းပွင့်တွေမှာထင်ရှားပြီးတောက်ပဆုံးအရောင်ရှိတဲ့ပီတယ်တွေပါမယ်သူကပန်းပွင့်တစ်ပွင့်ကိုကြည့်လိုက်ရင် most conspicuous part အထင်ရှားဆုံးအပိုင်းဖြစ်တယ်နောက်သူ့မှာ color ပါမယ်မှုရင်းနံပါမယ်ကာလာတွေကဘာကြောင့်ပါလာလဲဆိုတော့ကြတော့ pigment လို့ခေါ်တဲ့ရောင်ချယ်ဆဲတွေပါလို့ကာလာလေးဖြစ်လာမယ်ရောင်ချယ်ဆဲကတော့ anthocyanin နဲ့ carotenoid ဆိုပြီးတော့နှစ်မျိုးရှိမယ် anthocyanin နိပြရောင်ချယ်ဆဲနဲ့ carotenoid အဝါရောင်ချယ်ဆဲရှိမယ်နိပြရောင်ချယ်ဆဲကတော့အနီတို့အပြားတို့ခရမ်းတို့ကိုချဲပေးတာပေါ့နော် carotenoid ကတော့အဝါတို့ရွှေရောင်တို့လိမ္မောတို့ပကြီးမှာဆေးရောင်ဆက်တယ်လို့ပေါ့နော်အဲ့လိုမျိုးအရောင်ချယ်ဆဲတွေပါမယ်နောက်မှုရည်နံလေး fragrance မှုရည်နံလေးကတော့သူကဘာဖြစ်လို့မှုရည်နံလေးရှိရလဲဆိုတော့ essential oils နတ်သားစီတွေပါတယ် in the petal ထဲမှာနတ်သားစီတွေပါတယ်အဲ့တော့ corolla လေးရဲ့ထူးခြားချက်က pigment ရောင်ချယ်ဆဲတွေပါလို့ color လေးတွေနဲ့ထွက်လာတယ်နောက်မှုရည်နံလေးကတော့ essential oils နတ်သားစီတွေပါတဲ့အတွက်မှုရည်နံလေးတွေထွက်လာမယ်ဒါလေးက corolla အကြောင်းမှတ်ရမယ်အဲ့ဒီ careless နဲ့ corolla ထဲမှာဖိုလိန်ဆဲတွေမလိန်ဆဲတွေဖိုမျိုးပွားတဲ့ကိစ္စမမျိုးပွားတဲ့ကိစ္စတွေမပါသေးဘူးမပါတဲ့အတွက် reproduction အတွက် not necessary မလိုအပ်ဘူးမလိုအပ်တဲ့အတွက်သူတို့ကို non essential oils မလိုအပ်သောမျိုးပွားခြင်းအတွက်မလိုအပ်သောပွင့်ရည်များလို့မှတ်ထားမယ်နောက် andrecian လေးအကြောင်းဆက်ကြည့်ရအောင် andrecian လေးကတော့ပန်းပွင့်တစ်ပွင့်ရဲ့တလွှားဖြစ်တဲ့ male reproductive organs ဖိုမျိုးပွားတဲ့အင်္ဂါပါတဲ့ stamen အဖိုတိုင်းတွေပါမယ်အဲ့ဒီအဖိုတိုင်းတွေမှာဖိုမျိုးပွားအင်္ဂါတွေပါမယ်ဖိုမျိုးပွားအင်္ဂါတွေပါတဲ့အဖိုတိုင်းလေးမှာအန်တာနဲ့ filament ဆိုပြီးတော့အပိုင်းလေးနှစ်ပိုင်းပါမယ်အန်တာလေးကတော့ဝတ်မုံအိတ်ကလေးဖြစ်တဲ့2 sets အိတ်ကလေး2အိတ်ရှိမယ်အထဲထဲမှာ pollen grains လို့ခေါ်တဲ့ဝတ်မုံတွေပါမယ်အဲ့ဒီဝတ်မုံတွေထဲမှာ male reproductive cell မေဂမိပေါ့နော်ဖိုလိန်ဆဲပါမယ်အဲ့ဒီအန်တာရဲ့အောက်တဲ့က throat like stalk အချင်မြင်ခဲ့သူသောရိုးတံလေးရမှာနာမည်က filament လို့ခေါ်မယ်ဒါလေးကအဖိုတိုင်းရဲ့အကြောင်းဖြစ်တယ်အမတိုင်းရဲ့အကြောင်းလေးဆက်ကြည့်ရအောင်အမတိုင်းလေးကတော့ four ဟွာစတုထမြောက်ရစ်ဒါမှမဟုတ်ရင် innermost ဟွာအတွင်းဆုံးပွင့်ရစ်ဖြစ်တယ်အဲ့ဒီအတွင်းဆုံးပွင့်ရစ်ကလေးဟာ center of the flower ပန်းပွင့်ရဲ့အလဲစင်တာမှာရှိတယ်သူထဲမှာမမျိုးပွားတဲ့အင်္ဂါတွေပါတယ်အားကြောင့်အမတိုင်းလေးပါမယ် carpels လို့ခေါ်တဲ့အမတိုင်းလေးတွေပါမယ်အပိုင်း၃ပိုင်းခွဲတယ် ovary ရယ် style ရယ် stigma ရယ်ဆိုပြီးအပိုင်း၃ပိုင်းပါမယ်level တက်ရင်တော့၄ခုဖြစ်မယ် ovary ရဲ့အတွင်းထဲမှာ ovule လေးပါ level မျှထုတ်ပေးရမယ်အဲ့တော့အမတိုင်းလေးမှာ level က၄ခုပါတယ်အပိုင်းအနေနဲ့ခွဲမယ်ဆိုရင်၃ပိုင်းခွဲတယ်ဘာကြောင့်လဲဆိုတော့ ovule က ovary ရဲ့အတွင်းထဲမှာအလုံပိတ်ထားတာမို့လို့အမတိုင်းလေးရဲ့အောက်ခြေဖောင်းကားနေတဲ့အပိုင်း basal solan part လေးကတော့ ovary ဖြစ်တယ် ovary ရဲ့အထက်မှာ slender extension သေးသွယ်ချွန်မြပြီးဆန်တန့်သွားတဲ့အရာလေးကတော့ style ဝတ်မုံခန္တိုင်လို့ခေါ်မယ်အဲ့ဒီဝတ်မုံခန္တိုင်လေးရဲ့ထိပ်က expanded or divided end ပြန်ကားပြီးတော့ခွဲထွက်သွားတဲ့အပိုင်းလေးကတော့ stigma ဝတ်မုံခံဝတ်မုံကူးချိန်မှာလက်ခံပေးတဲ့နေရာမို့လို့ဝတ်မုံခံလို့ခေါ်မယ်ဒါလေးကအမတိုင်းရဲ့အကြောင်းဖြစ်တယ်အဖိုတိုင်းနဲ့အမတိုင်းနှစ်ခုဖြစ်တဲ့ andrecian နဲ့ gynecian ရဲ့ function နှစ်ခုစလုံးကတော့ reproduction ဖြစ်ပါတယ်သူတို့ကအဖိုတွေအမတွေဖြစ်တဲ့အတွက်မျိုးပွားတဲ့ကိစ္စတွေနဲ့ပါဝင်ပတ်သက်နေတယ်မျိုးပွားခြင်းနဲ့သက်ဆိုင်ရင်သူတို့ကို essential oils လို့ခေါ်တယ်အဲ့တော့ပန်းပွင့်လေးကိုအနှစ်ချုပ်လိုက်မယ်ဆိုလို့ရှိရင်
အပိုင်းလေးကဟွားက floral ဟွားက၄ဟွားပါတယ် calyx ရဲ့ corolla ရဲ့ androecium ရဲ့ gynoecium အဲ့၄ဟွားကိုနှစ်ပိုင်းထပ်ခွဲလိုက်တယ်မျိုးပွားဖို့လိုရင် essential ဟွားမလိုရင် non essential ဟွားနောက်သူတို့ရဲ့နေရာလေးတွေကတော့ calyx က outermost ဟွားလို့ခေါ်သလို first ဟွားလို့လည်းခေါ်မယ် corolla ကတော့ second ဟွားဖြစ်တယ် androecium က third ဟွားဖြစ်မယ် gynoecium ကတော့ fourth ဟွားလို့ခေါ်သလို innermost ဟွားဖြစ်တယ်calyx ထဲမှာတော့ sepal တွေအုံလိုက်ပါမယ် corolla ထဲမှာတော့ petal တွေအုံလိုက်ပါမယ် androecium ထဲမှာတော့ stamen တွေအုံလိုက်ပါမယ် gynoecium ထဲမှာတော့ carpel တွေအုံလိုက်ပါမှာပေါ့သူတို့ရဲ့ function လေးတွေထပ်မှတ်ရမယ် calyx ရဲ့ function က protection attraction assimilation special function တို့ဖြစ်မယ် corolla ရဲ့ function ကတော့ protection နဲ့ attraction ဖြစ်မယ် androecium နဲ့ gynoecium ရဲ့ function ကတော့ reproduction ဖြစ်မယ်အဲ့တော့လေ့ကျင့်ရန်မေးခွန်းလေးတွေမှတ်မယ် practice question အနေနဲ့ဒီလေ့ကျင့်ရန်မေးခွန်းလေး၄ခုကိုအိမ်စာအနေနဲ့လေ့ကျင့်ခန်းစာအုပ်လေးထဲမှာချပြီးတော့ဖြေထားမယ်မေးခွန်းလေးကတော့ state the location contents and function of each floral word ပွင့်ရတစ်ခုစီရဲ့ location ရဲ့ contents ရဲ့ function ရဲ့ကိုဖြေပြပါတဲ့ location ဆိုတာကတည်နေရာဆိုတာ position နဲ့အတူတူပဲအဲ့တော့အဲ့ဒါလေးတွေဖြေပေးရမယ်နောက်နံပါတ်2ကတော့ draw and label the ls of flower အဲ့တော့ပုံဆွဲရမယ် longitudinal section of flower ကိုပုံဆွဲပေးရမယ် label လေးတွေသေချာမှန်အောင်တက်မယ် caption တက်မယ် explain the male reproductive word of the flower male reproductive word ဆိုတော့ကြတော့ဖိုမျိုးပွားခြင်းနဲ့ဆိုင်တဲ့ပွင့်ရစ်ဖြစ်တဲ့အတွက် androecium အကြောင်းကိုဖြေပေးရမယ်Now name the reproductive words တွေကိုနာမည်လေးရေးပြပါမယ်နှစ်ဝါးရှိတဲ့အကြောင်း reproductive words of the flower ဆိုခေါင်းစဉ်လေးတက်1 2ဆိုပြီးရေးပြီးတော့ state the nature of the parts of a carpel ပါတဲ့အစိပ်ပိုင်းအကြောင်းကိုဖြေရတော့မယ်ဆိုတော့ gynoecium မအင်္ဂါအုံအကြောင်းကိုဖြေရမယ်အခုလိုသင်ခန်းစာလေးကိုအဆုံးထိအားစိတ်ပါစိတ်လိုက်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တာယာတဲ့နေ့သစ်တွေကိုပိုင်ဆိုင်နိုင်ကြပါစေနောက်တစ်ချိန်မှာပြန်ဆောင်ကြအောင်နော်